ဆိုတာနိုင်ငံခွာတံမြို့တော်ရှိပါအကဝေးရက်ကွယ်မှာဖေဖော်ဝါရီလဆနေ့နေ့ကနိုင်ငံသားတာဝန်ဤတဲ့တိုက်ခိုက်တခံကိုဆူဒန်ရဲတွေဝင်ရောက်စီးနင်းခဲ့တယ်လို့ဒေတာကန်တွေရပြောပါတယ်ရဲတွေကနိုင်ငံသားတာဝန်ကိုလက်နက်အများပြနဲ့အတူဖမ်းဆီးခဲ့ပြီးအဆိုပါအေးဒီအတဝိုက်ကိုရဲတွေဝင်ရထားစေဖြစ်ပါတယ်ဒီမနေ့တိုက်ခိုက်အနေနာမှာကျွန်တော်ပြင်းပြထန်တဲ့ပောက်ကွဲတဲ့အတန်းတန်း